Tha Nge Yai Gu Gai Zin Ga Mat Dan Tacho Go Tin Sat Pe Chin Ma Le Khmyar Aw Khin Min Yau Shin Thau Lo Ye Ye A Ku Ne A Ma Aim Ma Be A Ku Lo Le Chin Mu Re Sat Tin Ga Ba Le ကျွန်တော်အန်ဖိုင်ရပါဘူးချင်းချပါခင်ဗျာချင်းချပါခင်ဗျားနဲ့ကျွန်တော်တို့ရဲ့ခါရက်ဘုံကိုဘူးပြီးဖိုင်တယ်ဖိုင်တယ်ကျွဲသားကျွဲသားလို့ကျွဲသားလို့တော့ပါအမေရဲ့ထောင်းရည်ကြီးရရောကျွန်တော်စီမှာတက်တယ်ဟုတ်ပါဘူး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 ဟုတ
တရုတ်ဆောင်ပညာရပ်ကိုတန်ငယ်ဆိုတဲ့ဇာတ်ကားမှာစတင်ပြီးတော့တရုတ်ဆောင်ရခြင်းဖြစ်တဲ့အတွက်ကြောင့်မလို့ practice လုပ်ခဲ့စဉ်ကရည်စရာဖြစ်ပျက်တွေနဲ့တလွဲတချော်ဖြစ်ပျက်တွေအာသာရှုထောင့်တွေနဲ့စကားသဘောမမှန်မှုတွေကိုလည်းအခုလိုတွေ့မြင်ရအောင်ဖြစ်ပါတယ်။ချောင်းထားရရောချောင်းထားရရောကျွန်တော်ဒီမှာတက်တည်အများကြီးတက်တည်အရာFacebook မှာပြန်ပြန်လာပါ။ပြန်လာပါလား။ညတိဘာမှမရော။ညတိလို့တော့မရော။ညညညရှုံးမှာပဲ။ငါတို့တော်တော်လောက်ကြမနေကြိုတယ်ကြစီခဲ့တာပေါ့။မပင်ညငါဘယ်တော့မပင်ဘူး။နေနေလိုက်။ညငါရဲနေတယ်။ဒါ change ချောင်းဝင်ညမှုပဲ။ဆိုင်းတိုင်းကြီးလေး။ဟာ။တောင်းရဲတိုင်းကြီးလေး။ကျွန်တော်ကထောင်းရဲဝင်လိုက်ခေါ်လိုက်တော့။လောက်မှမကြောက်ဘူး။ခင်ဗျားတို့ရဲတတ်တယ်။ညတို့ရဲတတ်နေကြတယ်။ကိုယ်ညပြောနေပုံတော့ရှင်းရဲ့အစွမ်းကိုရှင်းတယ်ရှင်းတယ်ခင်ပြပြီဆိုလို့ဆိုဟုတ်ကဲ့ဟုတ်ကဲ့ဘာပေါ့နေတယ်ညညညားလို့ကျွန်တော်အချိန်300ညားလို့အချိန်300ပြ300အတွင်း300အတွင်း300မှာပြီးတော့300မှာပြီးရင်တော့ညားလို့နေကျွန်တော်ရဲ့ချစ်စလာမီဟောနိုင်မှာပါလားဟာဟာဟာရှိတော့ဘူးဘို့အရင်ချက်တယ်
အမကျန်ကိုထားဖို့လေဆိုတာဟာများဝေးလိုက်ဟာဝေးလိုက်တာတော့ဘုကင်တော့ဘုကင်ခမားရွေးကိုတော့ရွေးကိုကျွန်တော်ရေးချစ်စရာပါဗျရေးချစ်စရာပါဗျနောက်9နှစ်လောက်ထပ်ပါဦးခင်ဗျာကျွန်တော်မင်းထရာတက်ကြည့်ဟာဟုတ်အဲ့တော့ငါမျက်နှာတနည်းမတွေ့ရမနေနိုင်ဘူးငါ့ကိုပါရရင်ယူရလိမ့်မယ်ဆိုတော့ဟုတ်သက်နေတာပေါ့ယူရမင်းတော့အကြံပတ်ဆက်တယ်ကဘာဘာအဲ့ဒါအဲ့ဒါနဲ့ကိုခံတယ်။ဘယ်လိုလဲ။ဘယ်မှာနာဘောဗျာ။နောက်အဲ့ဒီဝင်ရရတယ်။ဘယ်မှာနာဘောဗျာ။ကျွန်တော်ကအကျန်ကြီးကြီးကျန်ကြီးကြီးညှက်ခဲ့တာ။အကျန်ကြီးကြီးကိုကျန်ကြီးကြီးကိုပတ်ပတ်ဆက်ဆက်ကြိတ်ကြံပြီးတော့ဗော။ကျွန်တော်တို့တော့ရအောင်ရှင်းပြတယ်။ဘယ်နဲ့ဘယ်နဲ့လဲတော့ဘယ်လိုလဲ။တော့မနှွေးဘူး။ဘယ်နဲ့မလဲ။ဘောလုံးမေ။ခမရောမမရယူမယ်။ရောမမရယူမယ်ဗျာ။ယူမယ်ဆိုတော့ရှင်းနိုင်ပါပါဗျာ။ဟုတ်တာ။ဟေး။ဟေး။ဟေး။ယူရ။ဒီနာမ။ဒီဘာလို့လဲ။ငါတော့လူချင်းနဲ့တိုင်ချင်းနဲ့ချစ်သူကိုဆောင်ရမှာဘာလို့လဲ။စောစားမင်း။အော်။အော်။စောစားမင်းလဲ။စောစားမင်းလဲ။စောတာခင်ဗျာ။စောတော့ချင်း။ကိုအမတချို့ကိုနာတချို့ကိုနာတော့ဒီနာတော့လေမိတ်ဆက်နေတယ်ပုံလားဘောလိုက်ပြန်ဘောလိုက်ပြန်သိကျော်သိကျော်မင်းဒီရှိရှိပြောမာတို့ဘာလို့ဒီလိုလုပ်တာလဲမာတို့ရှုံကင်းပြီးတစ်ပြိုင်တည်းဝင်လို့ရအောင်ဘာလို့ဘောလဲခင်ဗျားတို့ရှက်ခွေးနေရလား Sorry ပါဗျာ Sorry ပါဗျာခင်ဗျားတို့ကျွန်တော်လည်းပဲပြင်ပြနေတာအကြောင်းကျောင်းတစ်ခုပဲရှိတယ်ကျွန်တော်လိုချင်တာမွေးကျွန်တော်လိုချင်တာမွေးဝိယံတို့ဒီလိုဒီရှမ်းမဲ့ဘောဒီမမာကြီးရှမ်းမဲ့ဘောဒီမမာကြီးကျောင်းမှာကျောင်းကောင်းတယ်နော်ကျောင်းကောင်းတယ်နော်ကျောင်းတော့တော့လာခင်ဗျားဖန်းတင်နေတာဟုတ်ခင်ဗျားဖန်းတင်နေတာဟုတ်ခင်ဗျားခင်ဗျားဟုတ်ကတ်ခင်ဗျားဆက်စပ်ပါခင်ဗျားဟုတ်ဘာမှမပြောဘူးလားတော့ငါလည်းညသူ့ဘာသာပြီးတော့ဘာလဲဘာဆက်ရအောင်ဟုတ်တယ်ပတ်ပါ့ဒီကျွန်တော်ဖြောက်ပါအော်လာကျပါဆောင်းရစမ်းဘာလို့ဝါဝေးရအောင်ဒီနော်အဝေးလာတော့လေကျွန်တော်တို့ပြားနေတာလေအားလုံးကြီးရတယ်ဘာလူကြီးကခိုင်းလို့လောက်လာကွာတက်ကြည့်တော့ကြည့်လိုက်ပါ Ready Game on go 5 4 3 2 1 Action ဟောတောင်းရတာဘာကိုပေါ်ကောဆိုင်လဲဆိုင်လိုက်ရတယ်ကွာတမင်းနဲ့ဆက်ကွာဆေးကွာကွာသိရမလားစပြောမကွာကိုလေးရည်ရင်းနဲ့ပြောပါဟုတ်ကြာတော့တော့ကွာကြာပါဟုတ်လိုက်ပါဟုတ်တော့ပြန်တော့တော့ပြန်တော့ဘယ်ကြီးကလည်းပြန်တော့ပြန်တော့ပြန်တော့ပြန်ချလာပြောပါဟုတ်တော့ကွာကျွန်တော်ကမာတို့ချင်းကမာတို့ချင်းကအရှင်ဟောတော့ရတော့အကိုအတန်းထွက်ပြီတဲ့ဟိုကလေအဲ့ဒါအကိုကြီးကိုဖတ်နိုင်ဆုံးရတော့အဲ့ဒါကြီးကတော့ဘယ်တော့မှဆုံးနေတဲ့ပုံချင်းအဲ့ဒါပြည်တယ်ဗျာဒီတော့ဆက်ပြန်လာတော့ရိုက်ချင်လာကြာတာလေးကြောက်ရချင်းတယ်။ဒါနဲ့ ready go five for the mission ။ဟော။သုံးရအောင်။အာ။ဘာလဲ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 ။ကွာမြန်မာပဲထားကိုရမြန်မာလူတွေပါနဲ့တွေ့ရမှာတွေ့ရဆိုအဲ့လူတွေကွာတို့ပြောရဲ့ဟာရင်းစိတ်စိတ်ကိုသာလဲတို့ရဲ့တင်လက်ဟန်ရှင်အနေနဲ့ပြောပဲရှိရကျော်လဲအဲ့လူတွေပါစိတ်ကွာလူတွေကလည်းဒီဟာရဲ့ live လို့ရ free ပဲဖြစ်တာအကောင်လုံးဟိုဒီတချို့ရဲ့တော့တော့မှမပြောဘူးအကွာကျတော့အမြင်ဒီလိုမျိုးနေခဲ့တာဒီလိုပြောလိုက်မင်္ဂလာပါခင်ဗျာဘာလို့ရှိရှိပဲတည်ရမှာအဲ့လူတွေဒါရဲ့ကျောင်းတူလို့ပြောလို့ရတယ်ကျောင်းတူဒီရေနဲ့ရောက်သွားတယ်အလိုလိုအိမ်ပြပါတော့ဟုတ်တယ်ဒီတော့ဟုတ်တာခဲ့ရဟုတ်တယ်
ကိုချစ်ခင်နှစ်သက်ကြတဲ့ဘေးပဝင်းကျင်ကအတိုင်းဝိုင်းနေကြပါအခုလိုအာဒတ်တရောတင်ကြပြတာပေးခဲ့ကြပြန်ပါလိမ့်တခါပြတ်ခေါ်ပါတခါပါပါရှင်းရှင်းဘယ်လိုလဲရှင်းဘယ်လိုလဲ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 ရှင်းရှင်းဘယ်လိုလဲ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 ဒီလိုနဲ့တကယ်ရင်ဆိုင်ကြုံတွေ့ရတဲ့ရိုက်ကွင်းပေါ်ရဲ့အခြေအနေကိုအခုလိုကြုံတွေ့ခဲ့ရပြန်ပါလိမ့်မင်းကိုရဲလက်မှတ်ဘူးအသေးလာတက်ပြီးနှုတ်ပိတ်ပါဟုတ်ကြောက်စရာကြီးပါလားဗျကျောက်ကငွေသိန်းတော့ရရပြီးတော့ဒီနေ့ပြီးရင်နောက်တော့ခင်ဗျားတို့ကြုံညင်းတော့ဘူးဗျာဟဲ့စီရနေကြည့်ပြီးမာမေကအားစားလိုက်လေကဲအမဒေါ်လင်5 4 3 2 1 action เอ้ยเมนสกาเนี่ยเมนเนาะดีงวยไปพี่เมนเนี่ยก็จองบ้ามาไม่ตัดสายเนาะหมดแทบีงวยญิ้นตัวก็รอเมนโหเยละมาอูอะเตลาตัดไปแล้วหนอกไปฮะจောက်เสียไปว่ะล่ะเปียจุกก็งวยตึ้งต้องอย่างเงี้ยพี่ยอตึ้งต้องอย่างอย่าพี่เนาะเค้าเนี่ยจุกนี่เนาะทําไมสิงห์ยาจิบเด้ตึ้งไล่มาล่ะရတယ်အောင်စားရမယ်ပြောရအောင်ပြောကြိုင်းမနာဟုတ်ကဲ့စားရင်လည်းအကိုစကားပြောထောက်နေပါအောင်မယ်နော်စားနေတာအေးတန်းနေပါအေးကြိုင်းမဟုတ်တယ်လောင်းနေတယ်အောင်နော်ကြိုင်းပါပြည့်ရမယ်မချပါနဲ့ကြိုင်းမနာဟုတ်တယ် 5 4 3 2 1 action အေးမင်းစကားနဲ့မင်းနော်ဂျင်းဝေးပေးပြီနော်မင်းနဲ့မှာတော့လုံးဝမသက်ဆိုင်တော့ထပ်ပြီးငွေညင်းလို့ကတော့မင်းကိုရဲလက်မအပ်ဘူးသေတာတက်ပြီးတော့နှုတ်ပိတ်ပါဟာကြောက်စရာကြီးပါလားဗျကျုပ်ကတိန်းတုံးရရပြီးရောအေးဒီနေ့တိန်းတုံးရရပြီးတော့နောက်လည်းကျွန်တော်လည်းတွေ့ရတာပါဒါပေမဲ့ကြည့်ပြီးတော့ဒါပဲသေးသေးလိုက်ပါလားဟဲ့အဲ့လိုရှိရှိဝေးပြောနေရခဲ့အခုမင်းကြောင့်လည်းငွေပြည့်ငါတို့ဘယ်လာပေးရမလဲโอเคဗျာရှိန်တော့လည်းအဲ့လိုမျိုးမှာကြိုက်တာဒီနေ့ညကိုနာ
ก็อาทักจับอีกแล้วจับอีกแล้วสเนกเองดูบ่าวเองเดียวสาวเนยซีเนียร์มาเรียเดินจากพี่ตาหูเลยดูเด็กแคมป์บีเด็กแคมป์อากาศร้อนเราสาวเนยเดียมาเลยมากันเราไม่ส่งเงินดอกเสียจะเวรหรือส่งเขาอ่ะอันนี้เราต้องเราไม่ได้ไปดูเจ้าเราอย่างเดียวเราไม่ได้อย่างเดียวเราไม่ได้อย่างเดียว
Okay. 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 Okay.ရိုက်ကွင်းပေါ်ကမတန်းတချို့ကိုအီးမြတာမတန်းတင်နိုင်ခဲ့ပါလေပရိသတ်များအားလုံးကျေနပ်နှစ်သက်နေလို့ယုံကြည်ပါတယ်ခင်ဗျာနောက်ထပ်ရိုက်ကူးခဲ့တဲ့ဇာကားတွေကမတန်းပုံရိပ်တချို့ကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ်